မြန်မာစစ်တွေအော်ပရေတာ MBD ကနေလာမယ့်အော်တိုဘာလာမှာဂျပန်နိုင်ငံမှာရှိတဲ့ business skill training သင်တန်းကိုတက်ရောက်နိုင်ဖို့ဝန်ထမ်း၈ဦးကိုဆေးလွတ်သွားမှာဖြစ်ပါတယ်။အဲလိုဆေးလွတ်ရမှာ MBD ဝန်ထမ်းတွေကသင်တန်းတက်ရောက်ဖို့ရှောက်ထားသူ150ကျော်ကနေစင်းစင်းရွေးချယ်ပြီးနောက်ဆုံးစကားတင်၈ဦးကိုဆေးလွတ်သွားမှာဖြစ်လို့ရွေးချယ်ခံရသူတွေအနေနဲ့ဂျပန်နိုင်ငံမှာ6လကြာသင်တန်းတက်ရောက်ရမှာလည်းဖြစ်ပါတယ်။အမအူဆုံးအနေနဲ့ common training အနေနဲ့သူတို့ဂျပန်နိုင်ငံမှာတကယ်လက်တွေ့လှုပ်ဆောင်နေတဲ့ business management တွေကိုသင်ကြားပေးပါမယ် leadership program တွေ management program တွေသင်ကြားပေးမယ်ပထမ3လဒုတိယ3လကျရင်သက်ဆိုင်ရာနယ်ပယ်လိုက်ဥပမာ HR ဌာနကဆေးလွတ်တဲ့လူဆိုရင် KDDN ရဲ့လူဆိုတာအရင်မြန်ဆိုင်ရာကိစ္စရပ်တွေအသေးစိတ် technical ဆိုလို့ရှိရင် technical နဲ့ဆိုင်ရာအသေးစိတ်တွေနောက်တစ်ခါဘန်ဒါရေးဆိုင်ရာ financial ဘိုင်းပေါ့နော်သက်ဆိုင်ရာဒီအသေးစိတ်တို့သင်ကြားပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဝန်ထမ်းလေးတွေဟာတကယ်ဤပညာဖွံ့ဖြိုးတိုးတက်တဲ့ဂျပန်နိုင်ငံလိုနိုင်ငံကြီးရဲ့နာမည်ကြီး operator ဖြစ်တဲ့ KDDI ကတကယ်လက်တွေ့လှုပ်ဆောင်နေတာဒီကိုအသေးစိတ်လက်တွေ့သင်ကြားခွင့်ရရှိမှာဖြစ်တဲ့အတွက်ကြောင့်တို့ပြန်ရောက်လာတဲ့အခါမှာမြန်မာနိုင်ငံရဲ့ MBD ရဲ့ဖွံ့ဖြိုးတိုးတက်မှုတွေတအားပါဝင်ထမ်းဆောင်နိုင်မှာဖြစ်ပါတယ်အဲ့တင်နံကိုတရောက်နိုင်ဖို့ MIT ရဲ့ဌာနအသီးသီးကရွေးချယ်ခဲ့တာဖြစ်ပြီးဂျပန်နိုင်ငံမှာသွားရောက်တင်ကြမဲ့ဝန်ထမ်းတွေအနေနဲ့စာတွေ့လက်တွေ့အပြင်ကွင်းစင်းလေးလာတင်ကြားမှုတွေပါပါဝင်မှာဖြစ်ပါတယ်ပြီးဆုံးလို့ပြန်လာခဲ့တဲ့ခါမှာလည်းလုပ်ငန်းခွင်ထဲမှာပြန်လည်အသုံးချနိုင်မှာဖြစ်တာကြောင့်သက်ဆိုင်ရာလုပ်ငန်းခွင်မှာလည်းကျွမ်းကျင့်ပညာရှင်အနေနဲ့ဆက်လက်လုပ်ကိုင်နိုင်မှာဖြစ်ပါတယ်ရွေးချယ်ခံရတဲ့အတွက်အရန်ကိုဝမ်းသာကုန်ယူမိပါတယ်ရှင် MIT အတွက်လည်းအကျိုးရှိအောင်လို့ကိုယ့်အကူအကောင်းဆုံးစူးစမ်းပြီးတော့ပြန်လဲမျှဝေနိုင်အောင်လို့စူးစမ်းပါမယ်ရှင်။ဒါပြင်ဝန်ထမ်းတွေကနိုင်ငံတကာအသိမီဤပညာတွေသင်ကြားပေးတဲ့သင်တန်းတွေကနေဈေးကွက်ချဲ့ထွင်ဖို့မြန်မာနိုင်ငံနဲ့ဂျပန်နိုင်ငံကြားဤပညာနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုအရှိန်ဟုန်မြင့်ဆောင်ရွက်နိုင်ဖို့အထောက်အကူပြုနိုင်မှာလည်းဖြစ်ပါတယ်ခင်ဗျာ။